ကောဇာတကရေ1382ခုနှစ်နှစ်2562ခုနှစ်နတ်တော်လှပကျော်၈ရက်နှစ်2022ခုနှစ်ဇန်နဝါရီလ6ရက်ဘုရုနေ့ဦးယွလွင် ဒီသာစုတို့ကဦးယွလွင်ဤ63နှစ်ပြည့်မွေးနေ့အမှတ်တရကုသိုလ်ဖြစ်ဖြင့်ဆင်းကျင်ပြလို့အပ်သည့်ဓမ္မပူဇာအထုဓမ္မသဘင်ခန္ဓာ၌ဟောကြားအပ်သောထင်ရှားသည့်ဗုဒ္ဓဥပဒကများအပိုင်းခွန်တရားဤသနာတော်။ ဒီနေ့ထူးခြားတဲ့ဥပဒကတွေထဲမှာ9ယောက်မြောက်ဖြစ်တဲ့ဟဋ္ဌိယောသာဥက္ကတနည်းအားဖြင့်ဥက္ကတလို့လည်းခေါ်တယ်။အဲ့ဒီဥက္ကတတိရဲ့အကြောင်းကိုဒီနေ့မှတ်ရမှာဖြစ်။ဥက္ကတတိကဝေသာလီမျိုးကဥက္ကတတိရဲ့တူ အခုဟဋ္ဌိယောသာဥက္ကတတိယတူလို့ဒီလိုမှတ်ရတယ်။ဒီဟဋ္ဌိယောသာဥက္ကတတိကိုတော့ဥက္ကတလို့လည်းနာမည်ခေါ်တာရှိတယ်။ဒါပေမဲ့ဥက္ကလို့လည်းနာမည်ခေါ်တယ်ပေါ့။သူကလည်းထူးချွန်တဲ့ပုဂ္ဂိုလ်တူပဲ။ယသဗျာလက်ထက်တဲ့အခါမှာထူးခြားတဲ့ဣတရေဘုရဲ့တူဖြင့် ယသဗျာရဲ့ချင်းမြောက်မှုခံရတယ်။သူကဘယ်နေရာမှာထူးချွန်တယ်လဲလို့ဆိုရင်တန်ဃာတွေကိုပြုစုလို့ကြွေးတဲ့နေရာမှာထူးချွန်တယ်။အဲ့တော့လူတိုင်းလူတိုင်းဟာတန်ဃာတွေကိုလှူတဲ့တန်းနဲ့ပြုစုတယ်လို့ဆိုပေမဲ့ထူးခြားချက်ကလေးတွေကတော့ရှိလာတတ်တယ်ပေါ့နော်။အဲ့တော့သူရဲ့ထူးခြားမှုက ပုဂ္ဂိုလ်ပေါ်မှာအာယုံမထားပဲနဲ့တန်ခါဆိုတဲ့စိတ်ပေါ်အာယုံထားပြီးတော့ပြုစုတဲ့လူတန်းတက်တာဖြစ်တော့ကြသူကထူးချွန်များသောအဖြင့်လူတွေဟာတန်ခါလို့ခေါ်ပေမဲ့လို့ပုဂ္ဂိုလ်ပေါ်မှာဆေးရောက်ကြတာအားတယ်ပေါ့နော်ပုဂ္ဂိုလ်ပေါ်မှာဆေးရောက်တယ် သူကတော့အဲ့ဒီလိုပုဂ္ဂိုလ်ပေါ်မှာစိတ်မရောက်ဖယ်နဲ့တန်ခါပေါ်မှာစိတ်ရောက်တယ်အဲ့တော့တန်ခါနဲ့ပုဂ္ဂိုလ်ဆိုတာကွဲပြားဖို့လိုတယ်တခါတလေဖုန်းကြီးတစ်ပါးကိုလည်းတန်ခါလို့ခေါ်ကြတယ်အဲ့ဒါတော့မမှန်ကန်ဘူးပေါ့နော်တန်ခါဆိုတာအဖွဲ့အစည်းရဲ့နာမည်တန်ခါဆိုတဲ့အဓိပ္ပာယ်ကအပေါင်းအစုစုအပေါင်းဖွဲ့အစည်းလို့ဒီလိုဆိုလို့တယ် တဝူတဲ့ကိုတပါးတဲ့ကိုတန်ခါလို့မခေါ်ဘူးအများရဲ့နာမည်ဘလို့ပေါင်းတာတော့ဆိုတော့တန်ခါဆိုတာဟို association ပေါ့ society တစ်ခုရဲ့နာမည်လို့ဒီလိုမှအချင်းသီလနဲ့အယူဝါဒတူညီတဲ့ပုဂ္ဂိုလ်ရဲ့ အစုအဝေးကိုတန်ခါလို့ခေါ်တယ်။တန်ခါဆိုတဲ့စကားလုံးကတပြည့်နေရာမှာလည်းသုံးတာပဲ။ဒီပမောပြေမှာတော့တပြည့်နေရာသုံးနေဆိုရင်ဟောတော်တော်ထူးဆန်းသွားမယ်ပေါ့နော်။တန်ခါဆိုတာအပေါင်းအစုအုပ်အသင်းအဖွဲ့ဒီလိုသုံးတာ။ပမောပြေမှာတော့တန်ခါဆိုရင်ဘုန်းကြီးတွေပဲ။စာပေကျမ်းမှာတော့တန်ခါလို့ဆိုတာဘုန်းကြီးကြီးပြောတာမဟုတ်ဘူး။တခြားကိစ္စတွေမှာလည်းသုံးတယ်။ ပါဠိစာပေမှာတခြားနေရာတွေမှာလည်းသုံးတယ်။စကူးဆိုတာလို့ပေါ့နော်။ရေးတဲ့ကလူများစုကစကူးဆိုလို့ရှိရင်ပညာသင်ကျောင်းလိုပဲသိတာ။ဒါပေမဲ့ငါးတွေငါးအုပ်ကြီးကိုလည်းစကူးလို့ခေါ်တာရှိတယ်။အဲ့လိုအပေါင်းစုတွေကသူ့နာမည်နဲ့သူခေါ်ကြတာ။
Utah, Bali, Saint also in Utah, look at her. I don't know how beautiful, no? A Kutanga Sure, a Devaga. Yes, of your head, we thou got it, go Korekama. You are a genet to need a cogentila genet to need. You are a cogentila of your bounce suit, are a bounce suit to cook. A fair seat to cool to the solar, but no. And the job McQuaid Ekajara. Pony to our in Lakavi, Tangada, Dimas, Eric Bissia, Eric Ponyinum sign off, Chito. Tangada, Dimas, for a senior sign. Though Eric Ponya, the Chatanga Missido, that do have shit. Do let Tangare Parapsi Doja, Domes in a yap. Tavit the Chatanga is seen in, do don't look me out over. Tiponi will do their solution, Shimya, Luba, Ilubia, Tangana, Dima Lubi, Yava, and Chedo. So, lady, three towel lurable. Tanganda Nangisami, Tanga who go over a lustre catero. Diga, Ria Dangario, Yisur. Ria Dangare Yisuro, Ria Pia on Chin needed. Prudent Dangarele, Bawen, look to the Bioluya. No. Tibeko Udi Dwani Repoguri, Tedde Birobio. Adigaro, Ria Tangarido. Erima, Tangalu, Biore Kama, Tangagoma, Nabanshi. Allo the Ritamijalive. Tangagong go by G. Dede Kama. A matter when needed to go out, may ye dreadapu. Don't the bank quit her. No. Tobedi Pano, Pagawa Dota, Wagatango. A chin by Nepa Devi, Tobedi Pana. Any by ma Ria Bogus in Megata. Purus in Ele, Eritema Padwal, Pazo, Tobedi Pano, Kanzo Chendoni Tine Poku. Neva Yavu de Magane Danyan Dainduani, Chinni, Usobedi Pano. ชมยมมาเจนนี่เด้ญาญาปฏิปันโนนีลันตะจาเจนนี่เด้ตามิสิปฏิปันโนเลโยกาอ๋อเจนนี่เด้ซะไอ้ปกุเลอุก็ดาเมกะทันปกุเลอุโหลติโหลเปียวลุยาเด้บ่ตมโหปุรุษเณนี่บาดิแท้มาอะปาอ๋อเอ้อกูอล้วยมาอ๋อน้อลีน้อลุเปียวจ๋าล่ะเนาะน้อลีน้อตบฏิปันโนอะไรโหจีบีน้อลีน้อ ตบฏิปันโนภควโตตังโกอุสปฏิปันโนภควโตตังโกตังโกญาญะปฏิปันโนภควโตตังโกตังโกตามิสิกปฏิปันโนภควโตตังโกกตังโกดาจิตนี่แหละปกโกฤทธิ์ด้วยอ๋อปุรุษเณนี่ปาวนบ่ตังหาโกเนี่ยมาจิตดีตันจิตนี่ชิ้นเนี่ยปกโกฤทธิ์แท้ๆนอกเดกะนอกก็ย่อลีย่อสอล่ะ ไอ้จาเนี่ยมาอริยตังฆาฤตั่วตีตันคว้ยไล่ดิเสรีรันสัตตาฤปุริตายุกานิอัฏฐปุริตปุคคละอาถาคงบ่ฮู้คงน้อบ่เปล่าหมอบ่สัตตาฤปุริตปุคคละนิสัตตาฤปุริตยุกานิยุกะสออสงบ่เปล่าปุริตยุกะอสงอสงสรตัตตะปฏิมัคคทันตัตตะปฏิผลัตทัน တော့တဘာဖြစ်အောင်ကျင့်နေတဲ့ပုဂ္ဂိုလ်ကတော့တဘာဒီမဂ္ဂထာတော့တဘာဖြစ်သွားပြီဆိုတဲ့အခါကျတော့တဘာဒီဖလက်ထာတော့မဂ္ဂထံ၄ရောက်ဖလက်ထံ၄ရောက်အလုံးရိယရှိရောက်လို့ခေါ်တယ်အဲဒီမှာစတ္တာရိပုရိသယုဂာနိတကယ်ကျင့်နေတဲ့ပုဂ္ဂိုလ်ကလေးစုံလေးစုံဆိုတာရှိရောက်ပဲအဆုံးလိုက်ပြောတာလေးစုံ လေးစုံကိုတုံးစီခွက်လိုက်တဲ့အခါအဋ္ဌပုရိသပုဂ္ဂလာပုဂ္ဂိုလ်အနေနဲ့ကျရှေ့ရောက်ဖြစ်သွားတယ်။တောတပတိမက်ရှားနေတဲ့အခိုက်ကိုတောတပတိမက်ကထဖိုးရသွားတဲ့အခါတောတပတိဖလတ်ထမက်ကထနဲ့ဖလတ်ထလို့မက်ကထဆိုတာမက်အခိုက်တန်မှာတည်ရှိတဲ့ပုဂ္ဂိုလ်ဖလတ်ထဆိုတာဖိုးအခိုက်တန်ရောက်သွားပြီတည်ရှိတဲ့ပုဂ္ဂိုလ်လို့တကယ်တော့ Pasan ni ne piyome solution. Plata jaroma.
Todavan, the Graga, Naga, Yanda, little Pira, live with every Pioloya. The Gaya, no, make that answer, Ralia, booming need a coup. Message of the Jamie Pit, booming ma, along with two round it, chain by me, ma, call like that, Ralia. Pajon, queer call, a rose, any chain by me, a John Dia, Hubaga, a Judia. Megatasa, Megasa, Kudu, Plasa, Judea, we bet. Any sickly Maduri need a little chibido, di Boguaro, met a kaima bogo. Now, I don't have any Megata bogo, Lubosa, Bogo in a duosa. Cayena, what no? The Valoroso, say depth, a calculator cool as she. Short moment. A long good door, moment need a cool. สักกันแล้วสัวตัวเปียวมาสวยเนาะสักกันน่ะต้องโตมั้ยสักกันแล้วเฉยนี้กูขอไล่ได้แล้วพลัดอ่ะรอตะตะลงมั้ยไอ้แมเสจปอลาไปเมเสจปอลาไปတော့ตู้กูกิริตาสายากิริตาโหเปไล่ได้เปไปได้นอกมาแล้วตัวปะสันนี่เนี่ยฉิดออกไปบ่ไอ้จ้ะปกกูนี่เนี่ยฉิดออกไอ้เราสุรุเลยชื่อใบง่า จิตนี่แหละปกกฎนี้နောက်ပိုင်းကအဲ့ဒီမဲ့ရသွားတဲ့အရိယာရှိရကိုပြောတာเนาะအဲ့ဒါကြောင့်မို့ယတိတံသတ္တာရိပုရိသယုဂာဒီအထပုရိသပုဂ္ဂလာအဲ့ဒီအရိယာပုဂ္ဂိုလ်ရှိအောင်ဟာအာဟုနေယဝေလနဲ့ဒေသကယူလာတဲ့တန်မိုးရှိတဲ့ပစ္စည်းကိုလက်ခံလိုက်တဲ့ပုဂ္ဂိုလ်လှူလိုက်တဲ့ပုဂ္ဂိုလ် ပါဟုနေရောတကယ်ကိုမြမလူမျိုးတွေကဣတိအတွက်ဆိုပြီးတော့ထားလေးရှိတယ်ချိုးနိုင်ငံတွေမှာတော့ရှိမှာမထင်ဘူးเนาะဒီရေကျေးမှုကဗမာပြည်ပဲရှိတော့တာအဲ့ဒါအတွက်ဆိုပြီးတော့တမြင်ထားတာတချို့ကမစားရမသွားကိုတေချာသိမ်းနေတာအဲ့ဒါလိုက်ရင်ကျွေးဖို့ဗမာလူမျိုးတွေမှာရှိတယ်အဲ့ဒါတဖြည်းဖြည်းတော့ပျောက်မှာပေါ့เนาะအဲ့တခြားနိုင်ငံမှာတော့မရှိလောက်ဘူးတရား ဧည့်သည်လာရင်ကျွေးဖို့ဆိုတော့သူတို့ကောင်းတဲ့ရှိကိုရှိအောင်ဗမာတွေမှာတော့ရှိအဲ့ဧည့်တွေအတွက်ဆိုပြီးတော့ဒီလားဖုန်းကြီးကြောင်းနေမှာလည်းရှိတယ်အာဂနုလာရင်ကပ်ဖို့ဆိုဖုန်းကြီးတွေမစားဘူးအဲ့ဒါငယ်တော့စားခြင်းမျိုးစားလို့ရမှာအာဂနုလာရင်ကျွေးဖို့ဆိုပြီးထားအဲ့ဒီမှာလည်းဧည့်သည်တွေလာလို့ရှိရင်ကျွေးဖို့ဆိုပြီးတော့သူထားလို့ရှိကြအဲ့ဒီဧည့်သည်အတွက် special ထားတဲ့ဟာကိုလက်ခံနိုင်တယ်သူဟာတကယ်ဧည့်သည်ပဲ အဲ့ဒီအဘုကုသတခိမှတခါတခါနှခါပေါ်တာဟိုဖျားပွင့်မှာပေါ်တာဒီပြင်ချိန်မှာပေါ်မှာမပေါ်တာဒါကြောင့်ဟိုတကယ်ဧည့်တယ်ပဲရှားပါတဲ့ဧည့်တယ်ဒီပြင်ဧည့်တယ်ပေါ်ဒီဧည့်တယ်မတ္တမရှားပါဒါကြောင့်ပါဟုနေရောအခံမို့ထားတဲ့ပစ္စည်းကိုလက်ခံလိုက်တယ်လို့သူတို့ဒီပဲရအာဟုနေရောပါဟုနေရောတခိနေရော ยีซูပြီးတော့လှူတဲ့အလူမျိုးဒါဘယ်သူ့အတွက်ยีซูပါတယ်ဆိုပြီးတော့ยีซูပြီးလှူတဲ့အလူမျိုးလက်ခံနိုင်တယ်ဘာလို့လက်ခံတော့ยีซูလှူတဲ့အတိုင်းအကျိုးသက်ရောက်မှုဖြစ်လို့အာဟုနေရောပါဟုနေရောဒက်ခိနေရောအင်းစနီကရဏီရောလည်းဟုတ်ချိလိုက်တယ်လက်ဟုတ်လေးချိလိုက်တာနဲ့ပဲချိညိုသရာစိတ်နဲ့လက်ဟုတ်လေးချိလိုက်တာနဲ့ပဲကောင်းညွတ်ချမ်းသာတွေရနိုင်တယ် အနုတ္တရံပုံညာခေတံလောကတာလောကမှာကုသိုလ်ပြုဖို့အတွက်လေကောင်းမြေကောင်းတစ်ခုဖြစ်တယ်အဲ့ဒါတော့သိအရေးကြီးတာပေါ့နော်ဒီတန်ခါဆိုတဲ့အပေါ်မှာကုသိုလ်ကောင်းမှုလုပ်တဲ့ဆိုတာလယ်စိုက်တာနဲ့တူတူပဲအခုခေတ်လယ်သမားတွေကဆင်းရဲနေတာအမှန်လယ်သမားကချမ်းသာ ညီမကြီးမလဲသမားချမ်းသာတဲ့နေ့တိုင်းပြည်ချမ်းသာပြီလားမှတ်ပြီလဲသမားတွေကချမ်းသာရအောင်အကျိုးအမြတ်သူတို့လောက်များတာမရှိဘူးသို့တော့ဒီလန်းတကြမဖြစ်သေးလို့လဲသမားတွေကဆင်းရဲနေကြတယ်ဒီလန်းတကြဖြစ်ဖို့လိုတယ်ဘာလို့ချမ်းသာတယ်လို့ပြောတော့ဆိုစပါးတည်းရင်းလိုက်လို့ရှိရင်တင်း90ရတယ်လေ အမြတ်ဘလောက်ထွက်တော့နဲတာမဟုတ်ဘူးတရက်စီလေးတစ်စီးလောက်ရင်းပြီးတော့တရက်တစ်ပြည့်ဆိုင်လိုက်လို့ရှိရင်အတိဝုံးရထောင်မကရဒါတနေ့လည်းမဟုတ်ဘူးနှစ်စဉ်
အဲ့တော့စိုက်ပျိုးရေးလုပ်ငန်းဟာအကျိုးအမြတ်များတယ်လို့ပြောရမှာပါဒါပေမဲ့လူတွေကတော့စိတ်ရောင်းဝယ်ကိုပို့သဘောကြမှာပါစိတ်ရောင်းစိတ်ဝယ်တာပုံမြတ်တယ်လို့ထင်မှာပေါ့နော်အေးရှာပါလာလို့အစာရေးသာခေါမလာတဲ့ဘဝမျိုးရောက်လာမယ်ဟိုတချို့ပုဂ္ဂိုလ်တွေတွက်ကြတယ်လို့ပေါ့ကဘာကြီးမှာတန်းမောင်း 9000 လောက်လူကြီးများလာတယ်ဘယ်နှခုနေကြတန်းမောင်းဘယ်လောက်ဖြစ်မလဲအဲ့ကျရင်ရိတ်ခါဖူလုံမှာမဟုတ်တော့ဘူးဆိုတဲ့အချိန်ကျရင်တော့သိလာမှာပေါ့နော်အဲ့အချိန်မှာရိတ်ခါမဖူလုံတော့ဘူးဆိုရင်တော့ဗုဒ္ဓမဟိုကာမစီရတာသိတာရှုသမင်းဝအောင်မစားရရင်ဘယ်လိုနေပါအောင်အစားမစားရရင်ဒုက္ခရောက်မှာပဲဒါသိချာပဲနော် အဲ့တော့ကုသိုလ်ကောင်းမှုလုံးတဲ့နေရာမှာလည်းပဲလဲဆိုင်တာလို့ပဲအကျိုးအမြတ်များတယ်လို့ပြောအောင်ဒါပေမဲ့အနုတ္တရံပုံညာခိတ္တံလောကတာပုံညာဆိုတာကုသိုလ်ကောင်းမှုခိတ္တံဆိုတာလဲမြေကုသိုလ်စိုက်ပျိုးတာကုသိုလ်လုံးတာဟာယူစိုက်တာနဲ့တူတူပဲဘာဖြစ်လို့လို့ဆိုရင်ကနေ့စွားစိုက်နေ့ဖြင့်ကစွားမရှိမစားရသေးဘူးကနေ့သေးပင်စိုက်နေ့ဖြင့်ကမစားရဘူး ဌာနကောင်းမှုလုံးတဲ့ပုဂ္ဂိုလ်ကလည်းကနေ့လူနေ့ဖြင့်ကရမှာမဟုတ်ဘူးကနေ့လူကနေ့ရမှာမဟုတ်ဘူးဘာလို့လို့ဆိုရင်အပင်ဆိုတာအချိန်ပေါက်လာအောင်ပဲရာသီဥတုလိုက်ပွင့်တဲ့အချိန်ပွင့်မဲ့သီးတဲ့အချိန်မှသီးမယ်ချိန်ယူရတယ်ကုသိုလ်ကောင်းမှုလည်းပဲအဲ့တည်းပဲချိန်ယူရတယ်ဌာနကောင်းမှုလို့ရင် ခုချက်ချင်းအကျိုးပေးတာမဟုတ်ဘူးကံတရားအချင်းယူရတယ်အဲ့လိုချက်ချင်းကြီးတာအကျိုးပေးမယ်ဆိုရင်အကုသိုလ်လည်းဘယ်သူမှလုပ်ရဲမှာမဟုတ်ဆိုတော့မကောင်းမှုအကုသိုလ်လုံးလိုက်လို့ငရဲထိုးကြတာဒီလူပဲလုပ်ရဲတော့မှာကုသိုလ်လုံးလို့ရင်လည်းနှက်ပြေရောက်သွားရင်ပဲလူတိုင်းကုသိုလ်လုံးနေကြမှာပေါ့အဲ့လိုကြီးတော့မဟုတ်ဘူးစိုက်ပျိုးတဲ့လူလိုပဲမျိုးစေ့ကျဲထားလိုက်တယ်စိုက်တယ်ပျိုးတယ်ဒ
ကံတရားကလည်းအဲ့တိုင်းပဲအချိန်တန်လို့အကျိုးပေးပြီဆိုတော့မှသူကအကျိုးကိုခံစားရမှာချက်ချင်းကြီးမခံစားရအောင်ဒါကတော့သဘောတရားဒီတိုင်းပါပဲစီးပွားလုပ်တဲ့လူတွေလည်းဝေကြီးရနာယင်းနှီးထားကြရတာပဲလေ အကျိုးရပြီဆိုရင်တော့အရှုံးမရှိဘူး။အဲ့ဒါနာကောင်းမှုလို့လို့ကတော့ရှုံးမှာမဟုတ်ဘူး။ကိုယ်ခိုင်မြဲသွား။ဒါမှမဟုတ်အကောင်းဆုံး အနုတ္တရံပုံညာခိတံလောကသာလောကသားတွေအတွက်အကောင်းဆုံးကုသိုလ်ဖြင့်စိုက်ပျိုးထားဖို့အကောင်းဆုံးလဲရပါပဲလို့သူတို့ဆိုလိုတယ်အဲ့တော့တန်ခါဆိုတာဘုန်းကြီးတို့ကလည်းကိုပြောတော့မဟုတ်ဘူးတန်ခါဆိုတာအဖွဲ့အစည်းကိုရည်ညွှန်းတာမြတ်စွာဘုရားရဲ့တပည့်တော်ကတွေအားလုံးကိုရည်ညွှန်းတာအဲ့တော့ပုဂ္ဂိုလ်တစ်ပါးကိုလှူပြီးတော့တန်ခါကိုရည်စုလို့လည်းရတယ်ဒါတော့ ဥပမေရှာနေပင်ပင်ပြီးတော့ဆွံ့ကြွေးတဲ့အခါမှာဖရာအမှုရှိတဲ့ဖရာလက်ထက်ကတန်ဃာတွေကယေရှုပြီးကံမေးခွေမမတော်ကနာဥပဒကနာတန်ခုပဋ္ဌာနာရတိတံဥက္ခောဂါပတိဟဋ္ဌိကမကောဟဋ္ဌိယွာသာဥက္ခသူချွေဟာတန်ဃာကိုပြုစုတဲ့ဥပဒကတွေထဲမှာတော့ သူဟာအတော်ဆုံးပဲထိတ်တန်းပဲတော့ပွားမယ်လို့ပြောတာနော်တော့ပွားလို့ပြောလိုက်တာဒီစာရန်နဲ့ပြောတာဖွယ်လေးတစ်ဝက်မဟုတ်စာရန်နဲ့ပြောလိုက်တာအခုတော့သူဟာဒီဒီဒီကိစ္စမှာအတော်ဆုံးပဲတန်ခါကိုပြည့်စုံတဲ့နေရာမှာအတော်ဆုံးပဲလို့ဒီလိုဂုံနူးဝိသေသရှိတဲ့ဥက္ခသူကျဲအကြောင်းကိုဒီနေ့မှတ်သားရအောင်အခြေခံကတော့ သူ့အကြောင်းတွေကတော့များများဆော့ဆော့မရှိဘူးသာသနာနဲ့ပတ်သက်တဲ့ဟာတစ်ခုပဲရှိတယ်သူဟာ
วิสิไตหัตถิยวามาฤทัยเนี่ยปกโกหลุดรอติดโหลยาวิสิไตဆိုတာထိုခေတ်ကကြီးပွားတုတ်တဲ့တိုင်းရဲ့နာမည်ကဝိစီအုပ်ဆိုးတဲ့လူမျိုးတွေကလိမ့်ဆိုပြီးမျိုးတော်ကဝေဒာလီနော်ဝေဒာလီမျိုးတော်วิสิไตဤတာကြီးရဲ့ဝေဒာလီမျိုးတော် အုပ်ဆိုးတဲ့အဖွဲ့စီကလိမ့်ဆွေလူမျိုးတခြားလူမျိုးတွေမပါဘူးဒါကိုအိုလီကာကိစစ်စတန်လို့ပြောတာနော်လူမျိုးတစ်မျိုးကနေအုပ်ဆိုးတာသူတို့ခေတ်ကအခုခေတ်မှာတပါတိအုပ်တယ်ဆိုတဲ့အဖွဲ့စီတရက်ကအုပ်ချုပ်တယ်ဆိုတဲ့စနစ်မျိုးပါသူတို့မှာပါလီမန်နဲ့အုပ်ချုပ်ရတယ်အဲ့တော့ဝိစီမှာလိမ့်ဆွေလူမျိုးတွေကအုပ်ချုပ်တယ် အဲ့ဒီဝိစီတိုင်းကလည်းကျဲတယ်ဝိစီတိုင်းထဲမှာအခုဟတ်တိဆိုတဲ့ယွာဟတ်တိဆိုတာဆင်လို့တိပဲရတယ်ဟတ်တိကမှာမြန်မာလူရောဆင်ယွာပေါ့နော်အဲ့ဒီယွာမှာသူကချမ်းသာကြွားရတဲ့ပုဂ္ဂိုလ်တူပဲဒီမြတ်စွာဘုရားကအဲ့ဒီမှာဒီဝိစီတိုင်း ခီးတိတ္တသရီလှဲ့လေရင်ဟဋ္ဌိယွာကိုရောက်ရှိပြီးတော့ဟဋ္ဌိယွာမှာသတင်းသုံးတယ်ယွာလို့ဆိုမဲ့ယွာတဲ့နေတာတော့မဟုတ်ဟဋ္ဌိယွာအနိပါတ်တော်ဥထဲမှာသတင်းသုံးတယ်မြတ်စွာဘုရားအဲ့ဒီအချိန်မှာရဟန်းတန်ဃာတွေကိုမြတ်စွာဘုရားကတရားဟောတယ်တရားဟောရင်ထဲ့ပြီးတော့မြတ်စွာဘုရားမိန်ကြားတဲ့ဇာကလေးကပါတော့ဆိုလို့ရှိရင် အထာဟိဘိခွေဣစရိယေဟိအဘုတေဟိဓမ္မေဟိသမဏဂတံဥက္ကံဂါပတေဟဋ္ဌိကမကံဒါရိဌာဆိုရယ်ရဟန်းတို့အမွက်ကောင်းတဲ့အီချင်းရှစ်မျိုးနဲ့ပြည့်စုံတဲ့ဟဋ္ဌိယွာတထေးဥက္ကကိုဟုတ်လားအမွက်ကောင်းတဲ့အီချင်းရှစ်မျိုးနဲ့ပြည့်စုံတယ်လို့ မတတ်ထားကြအဲ့လိုမြတ်စွာဘုရားကမိတ်ပြီးတော့ကျောင်းကနေဝင်သွားတာဒါပဲဟောတော်တာเนาะအဲ့လိုဟောပြီးမြတ်စွာဘုရားကျောင်းနေဝင်သွားတယ်အဲ့ဒီဘိသတ်ထဲမှာပါတယ်ယဟန်တွေဘာကနောက်တည့်ရဲ့ဟရိယွာရဲ့ဆွမ်းအဝင်ဥပ္ပတ္ထေအိမ်ရောက်တဲ့အခါကျတော့ ဩဃတထေကသူစီလာချက်ကတဲ့အခါမှာအဲ့ဒီအကြောင်းကိုပြောပြတာညာကမြတ်စွာဘုရားကဒီလိုမိတ်သွားတယ်ဟဋ္ဌိယောသာဩဃတထေဟာအောင်းဝဲကောင်းတဲ့အချက်ရှိချက်နဲ့ပြည့်စုံတယ်လို့ပြည့်စုံတယ်ဆိုတာကိုမှတ်သားထားကြဖို့ယဟန်တွေကိုဒီလိုမိတ်သွားဘူးတဲ့ဘယ်ရှိချက်လို့တော့မြတ်စွာဘုရားဟောမတော်ဘူးပေါ့ အဲ့ဒီမှာဥက္ကတထေကဘာလျှောက်တော့လဲရှင်ဘုရားတဲ့မြတ်စွာဘုရားကဘယ်ရှင်မျိုးကိုရည်ရွယ်ပြီးတော့ပြောတယ်ဆိုတာတော့တပည့်တော်မသိပါဘူးတဲ့ဒါပေမဲ့တပည့်တော်မှာထူးခြားချက်ရှင်မျိုးရှိပါတယ်ဆိုသူကလျှောက်လိုက်တယ်တပည့်တော်မှာရှိတယ်ထူးခြားချက်ရှင်မျိုးအဲ့ထူးခြားချက်ရှင်မျိုးကိုသူကတစ်ခုစီလျှောက်ပြတယ် တပည့်တော်ရဲ့ပထမထူးခြားချက်ကတော့တပည့်တော်ဟာတဏိတော်ခါမှာနာဂဝနလို့ဆိုရဲခန်းတော်တော်ဥယျာဉ်ထဲမှာအမျိုးသမီးကချေတဲ့ကောင်များစွာနဲ့ပြောပွဲစွာထွက်တယ်အရေးသေးစားတောက်စားတယ်ဟောယူတုကခုံနေပေါ့လေရှင်းကတထေးတွေလုံးလေးလှုပ်ထားရှိတယ် ကချေတဲ့အမျိုးသမီးဆိုတော့ပတ်စံပေးပြီးတော့အမျိုးသမီးတွေအများကြီးခေါ်သွားတယ်ဒီတထေးတွေကသူတို့ရဲ့သားသမီးတွေကိုလည်းပဲအဲ့လိုအဖော်တွေအဖြစ်တထေးသမီးတယောက်ဆိုလို့ရှိရင်400 500ယွဲသူအမျိုးသမီးလေးတွေနဲ့တထေးတွေကပတ်စံပေးပြီးထားတာဒီတိုင်းဩ
ตะมาวดีรู้สึกตะเทศมีตู้ไม่เปลี่ยนอ่ะหรอกဆိုပြီးတော့သူ့ရဲ့အဖော်တွေငားရတောင်ပေးတာအဲ့လိုရှိတယ်အဲ့တော့တွားရင်သူတို့အုပ်စုလိုက်ကြည့်ပဲအဲ့တော့အခုကန့်ချိန်သည်ဆိုတာတွေလည်းအဲ့လိုပဲအုပ်စုလိုက်နေကြတာချွေးမွေဆောင်းရှောက်ထားတယ်ဒီဟဋိကမှာဂဋိရွာသားတတိယကလည်းပဲ ကန်းကောတော့ဥယျာဉ်နဲ့သွားပြီးတော့ကချိတဲ့တွေနဲ့အရက်သေးစားတောက်စားမူကြီးပျော်ပါပေါ့နော်လူဆိုတော့တခြားလူဆရာမရှိရင်လည်းပြောစရာရှာတာပဲလေခဏခဏလည်းတူတူပါပဲမထူးပါဘူးဗျာခိတားလေးတွေပါလေတွေတိပြီးတော့သချင်းဆိုကြပြောကြပါကြတိတော့လုံးတော့အပျော်ပေါ့နော်အဲ့လိုကချိတဲ့တွေနဲ့ ဥယျာဉ်ထဲမှာသူဟာပြောပြပါပါကားလိုက်တဲ့ချင်းဆိုလိုက်ကြနဲ့အဲ့လိုနေတဲ့အခါမှာမြတ်စွာဘုရားဥယျာဉ်ထဲမှာမှတ်မှတ်တယ်မြတ်စွာဘုရားကိုတွေ့လိုက်တယ်ခံဝဲဝဲကတွေ့လိုက်တာမြတ်စွာဘုရားကိုမြင်လိုက်တာနဲ့သူ့စိတ်ထဲမှာချီညိုသိမ့်ဖြစ်သွားတယ်အယက်မူးကလည်းပြေသွားတယ်တဲ့ ดูว่าสิทธิ์ทุกข์จ้องตัวเลยสิขะไรก็ยิ้มมูนี่ล่ะพระองค์เปลี่ยนไล่ตาเนี่ยตระสิทธิ์ဖြစ်ပြီးတော့အယက်မူးကလည်းပြေသွားတယ်ပြေသွားတဲ့အခါမှာသူ့ပင်ကိုစိတ်တရိနဲ့သူခေါ်လာတဲ့ကာကြီးတဲ့မားတွေကိုကဲမင်းတို့သွားကြတော့ သူကဖះရနာသွားမယ်မင်းတို့သွားကြတော့ဆိုပြီးတော့လှုပ်ပြီသူဖះကိုစီကိုသွားတယ်အဲ့တော့ပထမဆုံးမြတ်စွာဘုရားကိုတွေ့လိုက်တဲ့အယက်မူးပြေပြီးတော့သူဟာဖះပေါ်မှာချီညိုစိတ်တွေဖြစ်သွားတာဒါသူ့ရဲ့ထူးခြားချက်ပဲတဲ့ပထမထူးခြားချက်မြင်းမြင်းချင်းချီညိုသလားဖြစ်သွားတယ်တဲ့အဲ့ဒါပထမဆုံးရဲ့သူ့ရဲ့ထူးခြားချက်အယက်မူးလည်းပြေသွားတယ်နော် ချင်းညိုစိတ်ဖြစ်လာတာနဲ့အယက်မူးတာပြေသွားတယ်အဲ့တော့မြတ်စွာဘုရားတန်သူချင်းကတ်တော်ချင်းညိုစိတ်နဲ့မြတ်စွာဘုရားအတိကိုရောက်သွားရှောင်းသွားတဲ့အခါမြတ်စွာဘုရားသူ့ကိုတရားဟောတယ်ဖရာတွေရဲ့ထုံးစံအနုဘုဗိကနာလို့ခေါ်တဲ့ဌာနသီလတက္ကကထာလို့ဆိုတဲ့ဌာနသီလဌာနလောဝမေ တဏ္ဍလောအမေတိနာသောတိယမေပြီးရင်တပ်ပြင်းနဲ့ချမ်းသာဆိုတာကာမဂုဏ်ချမ်းသာဖြစ်သည့်အတွက်ကြောင့်အပြစ်တွေများပါတယ်အဲဒီကာမဂုဏ်တွေကနေပြီးတော့လွတ်ကင်းတဲ့ချမ်းသာကပိုကောင်းပါတယ်ဆိုပြီးတော့မြတ်စွာဘုရားကကထာ၅ပါးနဲ့သူ့ရဲ့စိတ်ဓာတ်တွေကိုအာတ္တယတ္တိအာတ္တတယောဖြစ်အောင်ဟောပြောပြီးအာတ္တလာတဲ့အခါမှာသစ္စာ၄ပါးဆိုတဲ့တရားဟောတာဥပမာပါနဲ့တူတော့ဆိုရင် အဝတ်ကိုဆေးဆုပ်မဲ့ဆေးဆုပ်ပန်းရိုက်လုပ်ငန်းရှင်ဟာဆေးဆုပ်မဲ့အဝတ်ကိုဖြူစင်းရအောင်ဖြုတ်တယ်ပြပြရလို့ကြီးပညာတွေကင်းစင်ပြီးတော့ဖြူစင်တန်ရှင်းနေပြီဆိုတော့မှသူကြိုက်တဲ့အရာကိုဆိုတယ်အဲ့ဒီဥပမာတိုင်းပဲမြတ်စွာဘုရားသူ့စိတ်ထဲမှာအယက်မူးလာတာအယက်မူးလာတာလည်းရှိတယ် ပျော်ပါးနေတဲ့စိတ်တွေကလည်းရှိတယ်အဲ့ဒါတွေပျောက်သွားအောင်ရင်ဖြောက်လိုက်တာနော်ကိုယ်စိတ်ကိုစဉ်းစားကြည့်ပျော်ပွဲထလာတဲ့စိတ်တို့အဲ့ဒါတတိယနေပါပဲသူဟာနော်အတီးမို့ကခုန်နေတဲ့သချင်းဆွေရာကထလာတဲ့လူတယောက်ဟာမျက်စိထဲမှာဒါတွေမြင်နေပါပဲခဏခင်ပါဆိုအဲ့ဒီစိတ်တွေပျောက်သွားအောင်ရှေ့တရားတွေဟောလိုက်တာသူစိတ်က ကမ္ဘောအာယုန်ဒီပုံမှာပျော်ပါလို့တဲ့စိတ်တွေကရော့ကြသွားပြီတော့မြတ်စွာဘုရားဟောတဲ့တရားတော်ပုံမှာနာယူခြင်းတဲ့စိတ်တွေထက်တန်လာတယ်အဲ့ဒီချိန်မှာသစ္စာအဲ့တော့အဝုတ်ကိုဖြူစင်အောင်လုပ်ပြီးတော့သစ္စာအယောင်ဆိုးပေးလိုက်တယ်လို့ပြောအဲ့ဒီချိန်မှာသူဘာဖြစ်သွားတော့သောတပတိမေသောတပတိဖြစ်တယ်ကာရကိမေကာရကိအနာဂံထိအောင်ဖြစ်သွားတယ်သူတရားနာဘာကြောင့်ဒီလိုဖြစ်နိုင်တာတော့
ချင်းယူပြီးတော့တရားအမထုတ်ရမယ်နဲ့ဖြစ်နေတာလို့ဒါပညာရဲ့အရာဖြစ်တယ်ပညာဆိုတာဟာတမာရီနဲ့လည်းမတူဘူးတခြားရီနဲ့မတူဘူးသီလနဲ့လည်းမတူဘူးသိတာနဲ့မသိတာကန့်နေတာမသိတာပျောက်သွားရင်သိတာရောက်လာတယ်အဓိပ္ပာယ်ပဲเนาะသိခြင်းနဲ့မသိခြင်းအမှန်တမ်းကွာပညာရဲ့ထက်မြက်မှုစွမ်းဆောင်မှုကအမှန်တမ်းကြီးမားတယ်စွမ်းဆောင်တယ်ခက်ခဲတဲ့အကြောင်းအရာတစ်ခု ဒီပညာအားနည်းတဲ့ပုဂ္ဂိုလ်တွေဟာတနေ့ကုန်ထိုင်တွေးလေခေါင်းကုတ်ချင်တိုင်းကုတ်ဘာမှဖြစ်မှာမဟုတ်ဘာမှဖြစ်ရမှာမဟုတ်ဘူးအတိပညာရှိတဲ့ပုဂ္ဂိုလ်ကတော့ခေါင်းတော်ကုတ်ဆရာမလို့အဖြေကရှင်းရင်သူ့စိတ်တယ်အဲ့ဒါလိုပဲရသော်ပြာဟောတဲ့တရားကိုကြည့်လိုက်ရင်အဖြေကသူ့မှာရှင်းသွားတော့တောတဘန္တကရကနဂါကာမရာဂတွေရဲ့အပြစ်ကိုမြင်ပြီးတော့ ကာမဂုဏ်အာယုံပေါ်မှာတွေ့တာမှုတွေတို့မုန်တိမှုတွေဒါတွေအကုန်လုံးကင်းစင်သွားတယ်အနာဂတ်ဖြစ်သွားတယ်လို့ခေါ်တယ်။နာဂတ်ဘဝရောက်သွားတယ်။အဲ့ဒီအချိန်ကျမှသူကဗုဒ္ဓံသရဏံကိစ္ဆာမိဆိုဖျောက်ကိုယ်ွယ်တယ်တရားကိုယ်ွယ်တယ်တန်ဟောကိုယ်ွယ်တယ်ဆိုတဲ့တရဏဂုံကိုနှုတ်မြတ်ပြီးစောင့်တည်လိုက်တယ်။နှုတ်မြတ်စောင့်တည်ပြီးတဲ့အခါမှာ၅ပါးသီလစောင့်တည်တယ်။အဲ့ဒီသူ့၅
အာပြမစရိယာဝေရမဏိသိခာပရံသမာရိယာမိဆိုပြီးလုံးဝကိုရှင်းရှင်းလင်းလင်းကာမေတုဆိုတာကတချမ်းပဲရှိနော်ကာမေတုဆိုတာကကိုယ်အိမ်တောင်ပဲနဲ့နေလို့ရတယ်အာပြမစရိယာဆိုတာအိမ်တောင်ဘက်ကိုမရှိတော့မတူတဲ့ဟာပေါ့နော်အာပြမစရိယာဆိုတာအရိကိစ္စကိုလုံးဝဖြတ်လိုက်တယ် အဲ့တော့၅ပါးသီလနှစ်မျိုးရှိတယ်လို့မှတ်တာရိုးရိုးစောင်းတဲ့၅ပါးသီလကကာမိသမိစ္ဆာဆရာဝိရမဏိစတဲ့ဒါကိုတော့ဗြဟ္မစရိယပင်စမသိခဘုတ်လို့ဒီလိုခေါ်တယ်ဗြဟ္မစရိယကိုအလေးနဲ့ထားပြီးတော့၅ခုမြောက်တကယ်တော့နံပါတ်၅မို့၅ခုမြောက်ပြောတာမဟုတ်ဘူးထူးခြားလို့ဗြဟ္မစရိယပင်စမလို့သုံးတာအဲ့တော့ပြောမယ်ဆိုရင်လူငယ်လူရွယ်တွေဟာ ထီတိလောက်ဆောက်တည်လို့ရတယ်အဲ့ဒါကိုကုမာရဗြဟ္မစရိယသီလအမျိုးသမီးတွေဆိုကောမာရီဗြဟ္မစရိယသီလလို့ခေါ်တယ်အိမ်တော်မရှိသေးတဲ့လူငယ်တွေပဲဖြစ်စေလူလွတ်တွေပဲဖြစ်စေဒီသိက္ခာဘုဟုဆောက်တည်လိုက်လို့ရှိရင်တော့ပိုးတော်မှအကျိုးရှိတယ်နော်ပိုးတော်အကျိုးရှိတယ်ဟိုဟာကအိမ်တော်ရှိတဲ့လူတွေဆောက်တည်တာကာမေတုမိစ္ဆာစာရာဝေရမဏိသိက္ခာပရံသမားကြီး သူကဆောက်တည်သည်ဖြစ်စေမဆောက်တည်သည်ဖြစ်စေမဟုတ်တယ်လို့လို့ကတော့ပြစ်ပဲ။ဘာဝတိလာကသူကဝရိတ္တတိလာ။ဆောက်ကိုဆောင်ရမှာမဆောက်လို့ရှိရင်ပြစ်ပဲ။ဘာနဲ့ဥပမာတူတော့အစိတ်နဲ့တူတယ်မီးနဲ့တူတယ်။မီးကမထိနဲ့ထိရင်လောင်မှာပဲပူမှာပဲ။ရှောင်းကိုရှောင်မဲ့ဟိုတဲမလုံးနဲ့စောရကမတက်နဲ့ဒီလိုဆိုလို့ရတယ်နော်။တဘာဝကိုရှောင်ရတဲ့ အဲ့ထဲမှာဗြဟ္မစရိယသိက္ခာပုဂ္ဂိုလ်ဆောက်တည်လိုက်တယ်ဆိုတော့သူကတော်တော်ထူးခြားပါကာမိသမိစ္ဆာစရတဲ့ပုံမြတ်သွားတယ်ပေါ့နော်အဲ့လိုဆောက်တည်လိုက်တာအဲ့ဒါဟာသူ့ရဲ့ဒုတိယမြောက်ထူးခြားချက်တစ်ခုပါတဲ့သူ့ဘဝမှာဒါထူးခြားတယ်အဲ့လိုဗြဟ္မစရိယသိက္ခာပုဂ္ဂိုလ်ဆောက်တည်ပြီးတဲ့အခါမှာ မနေ့ကဥက္ကတထေးနဲ့တူတယ်သူကသူ့မှာလဲခုနကတော့ငှားထားတဲ့ကားကြီးတဲ့အမျိုးသမီးတွေဖြစ်မယ်သူ့ချန်ရတယ်သူ့အိမ်တော်ဘက်ကအမျိုးသမီးငယ်ငယ်ငယ်ရွယ်တဲ့အမျိုးသမီးလေးတွေသူ့အိမ်တော်ဘက်က၄ယောက်ရှိတယ်အဲ့ဒီ၄ယောက်ဘက်ကို၄ယောက်ကိုသူတွေ့ပြီးတော့သွားတွေ့ပြီးတဲ့အခါမှာသူပြောတယ် နမတော့ဒီနေ့ကစပြီးငါဟာဗြဟ္မစရိယပစ္စမသိက္ခာပုဂ္ဂိုလ်ဆောက်တည်လိုက်ပြီအဲ့တော့မင်းတို့ဆန္ဒရှိလို့ဒီအိမ်မှာဆက်နေခြင်းလဲနေဒီအိမ်မှာရှိတဲ့ပစ္စည်းတွေမင်းတို့သုံးပြနိုင်တယ်လှူတယ်လှူနိုင်တယ်တန်းနိုင်တယ်ခါတိုင်းလို့ပဲနေကြပေါ့နော်နေနိုင်တယ်အကယ်၍မင်းတို့မိဘအိမ်ပြောင်းခြင်းနဲ့ဆိုလဲပြန် မပြောင်းခြင်းမနောက်အိမ်အောင်ပြုခြင်းနဲ့ဆိုရင်လေဘသူ့ကိုပေးရမလဲ
ဘယ်သူနဲ့ထိမြန်ပေးရမလဲဆိုတော့သူပုံမှန်လည်းမပေးအဲ့လိုပုံမှန်နေနေမေးတဲ့အခါမှာရခင်ကသူ့အမြတ်နိုးဆုံးလို့ပြောရမှာပေါ့အချီးဆုံးလို့ဆိုတာသူ့မျိုးသီးပေးရတယ်မှာသူနံပါတ်1ထားတယ်မျိုးသမီးอ่ะဖယ်မျိုးသားနဲ့အိမ်တော်ပြုသူ့ကိုပေးပါလို့ဆိုတော့ဟောလားသူရေခရရနဲ့ရေလောင်းပြီးတော့တစ်ခါပေးလိုက်တယ် ကြည့်စချပြီးတော့လှူလိုက်တယ်ပေါ့အဲ့ဒီမျိုးသားကိုခေါ်တယ်ခေါ်ပြီးတော့လက်ဝဲလက်နဲ့သူ့မျိုးသမီးကိုဂိုင်ပြီးလက်ရလက်နဲ့ရေကရားနဲ့ရှေ့သွန်းလောင်းပြီးတော့လှူလိုက်တယ်ပေးလိုက်အဲ့ဒါလို့မိမိရဲ့မျက်နှာရတဲ့အမျိုးသမီးကိုတခြားယောက်ျားကိုပေးလှူရတဲ့အခါမှာသူ့စိတ်ထဲမှာဘာမှအပြောင်းအလဲဖြစ်မသွားဘူးတဲ့ဒါလည်းထူးခြားကြပဲ တမန်လူတွေလုံးနိုင်တဲ့ကိစ္စမျိုးမဟုတ်ဘူးပေါ့နော်တမန်လူတွေလုံးနိုင်တဲ့ကိစ္စမျိုးမဟုတ်ဘူးအဲ့ဒါဟာသူ့ရဲ့သုံးခုမြောက်အံ့ဩဖွယ်ထူးခြားချက်ဖြစ်ပါတယ်တဲ့နောက်လေးခုမြောက်ကတော့သူ့မှာသူ့အိမ်မှာပစ္စည်းဥစ္စာတွေရှိတယ် အဲ့ဒီရှိတဲ့ပစ္စည်းဥစ္စာတွေတိရရှိတဲ့ပုဂ္ဂိုလ်တွေနဲ့ခွဲခြားခွဲခြားလှုပ်ထားတာသူ့မှာမရှိဘူးတဲ့ဘယ်ပစ္စည်းကိုလှူမယ်ဘယ်ပစ္စည်းတော့မလှူဘူးဘယ်ပုဂ္ဂိုလ်ကတော့လှူမယ်ဘယ်ပုဂ္ဂိုလ်ကတော့မလှူဘူးဆိုတော့ခွဲခြားသတ်မှတ်ချက်သူ့မှာမရှိဘူးတညီတည်းလှူတယ်ဒါလည်းသူ့ရဲ့ထူးခြားချက်တစ်ခုပဲလေးခုမြောက်ထူးခြားချက်လို့ပြော နောက်9ခုမြောက်ကြတော့ပါတော့ဆိုရင်ဘုန်းကြီးတစ်ပါးစီတွားရောက်ပြီးတော့စိတ်ကပ်မယ်ဆိုရင်ဘယ်ဘုန်းကြီးစီတွားတလေးတစားတွားတယ်တလေးတစားတွားတယ်တွားပြီးအဲ့ဒီဘုန်းကြီးကအဲ့ဒီဘုန်းကြီးကိုတလေးတစားစိတ်ကပ်တယ်မလေးမစားပဲတော့မှမစိတ်ကပ်ဘူးတဲ့အဲ့ဒီ ဘုန်းကြီးကတရားဟောရင်သူလေးလေးစားစားတရားနာတယ်အကယ်၍ဘုန်းကြီးကမဟောဘူးဆိုရင်သူကပြန်ဟောခဲ့တယ်တရားဟောခဲ့တယ်ဘုန်းကြီးတရားမဟောရင်ပြန်သာဟောတော့ကြာကိုယ်ကပဲပြန်ဟောခဲ့နော်ဘုန်းကြီးကတရားမဟောဘူးဆိုရင်သူကပြန်ဟောခဲ့တယ်ဒါဟာသူ့ရဲ့နံပါတ်5ထူးခြားချက်ပဲဖြစ်တယ်တဲ့နောက်တစ်ခါတန်ဃာတွေကို तू အင်းကိုဆုံးစားကြဖို့တန်ခါကိုပင့်တယ်အဲ့တော့တန်ခါပင့်တယ်ဆိုတာတန်ခါလို့ရည်အတွက်ဒါအနည်းဆုံး၄ပါးဝိနည်းနဲ့ပတ်သက်လာရင်၄ပါးမှတန်ခါလို့ခေါ်တယ်ပေါ့အဲ့တော့တန်ခါကိုပင့်တယ်တန်ခါကိုပင့်တဲ့အခါကျတော့သူနဲ့ပတ်သက်တဲ့နတ်တွေကသူ့ကိုကြည်ညိုတဲ့နတ်ဆိုတာအဲရှင်ရှင်လေးယုံမယုံရင်လည်းနေဖို့လေ ကိုမမြင်ရတဲ့သရဝါတွေကိုရှိမှတော့ရှိနေတာတော့သိကြတယ်ပေါ့နော်ရှိနိုင်တာပေါ့ရှိနေတာပေါ့နားကတော့အချွန်တက်နဲ့ကိုပြနေမှာတော့မဟုတ်ဘူးပေါ့နတ်မတယ်ဆိုတာလဲအချွန်တက်နဲ့လာပြီးတော့မမှာမဟုတ်တာတရားမတယ်ဆိုတာလဲနော်တရားမင်းကြီးကကောင်းကင်ဆင်းလာပြီးတော့လာမမှာမဟုတ်တာ ကျန်စင်မင်းရဲ့ဝတ္ထုတဲ့တောင်မှာပဲကျန်စင်မင်းကြီးအတော်ထာကပြင်းကြီးကမျက်လို့ဖမ်းမလို့လုံးတဲ့အခါသူထွက်ပြေးရတယ်ထွက်ပြေးတဲ့အခါအောင်သာဘက်ကိုမြစ်ကိုဖြတ်ပြီးတော့ပို့ပေးတာတန်ခါတဲ့သားဖာပို့တယ်ပြောတယ်တကယ်တော့အဲ့ဒါမင်းမဟာကိရိယာပို့လိုက်တာတဲ့တန်ခါတဲ့ရောင်ဆောင်ပြီးတော့ပို့ပေးတာနောက်တော့ပြန်ပြောတယ်အဲ့လိုပဲပေါ့ တခါတခါဟိုက်ဝေးမှာလူသူမနေတဲ့နေရာမှာကားပြက်နေတယ်အဲကို့အတိတယောက်ကရောက်လာပြီးတော့ဘာဖြစ်တာလို့ဆိုလာကူသွားတယ်ကြုံရတယ်ခါတယ်လေအဲ့တော့လေဒါနတ်မတာပဲပေါ့နော်နတ်မတာပဲပေါ့တို့ခီးသွားတဲ့အခါမှာလည်းပဲဒါမျိုးကကုညီမဲ့လူပေါ်လာတာဒါနတ်မတယ်လို့ခေါ်တာအဲ့တော့သူ့
Apoma came in it, Nadiga do, Bala Bioronso. The tea Pinta de Tangaria. Peponia Ubedoba got we moved at Yahanda. Ubedoba got we moved at Yahanda, Sura. San Leyare, Yahanda left it. Genio Biomasi. No, San Leyare, Yahanda left it at Poku. Ubedoba got we moved at Yahanda, ye do pure. Now, the tea, Peguro Garo, Pinya, we moved at Yahanda, ye. Pinya, we moved at Sura. Sanomiyavu, Todo, Adipinya, we better not the agenda, you go at Obido Yanapsed or a book. Pinya, Saint Gilida, I load a book. Now the tea, Pinne, Ponya, Beguro, Gafian, Kayata Kisure, Ria Boku, Pide, Kayata Kisura, Bermaza, and Yabido now. The Adu Diamna Yare Boku. San Yabido ma, Arizan, I need to send. No, but we are a book. Era Kaya the key to Taro, a change of him, Madame. No, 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 my dear, a day take Badasa. Adinane, a mammy and beat it now. The Aru Diamia Yare Boku, day take Bada. Now that we moved up. Shunji Jedra song on a kiddy the anivio, the Dora Boku. No Bogu do a Dama Nudari no call. Dama Nudari Sura Pinya swan on it, the Dabadi Megatan, Yaldare Bogu. Pinyaga Usong Dare, to the Ado de Gama, Pinya Usong. No Bogu do a Tadha Nudari, the Radiaga Usong Dare. The Radiaga ni Usong Bio, Mepuniva Yadare, Drusolone. The Radiali Nere, Mepuniva Yara, Lupiora Hogu. Whether the other day come, the Raswan Anga Chibi, the Raswan Anne, the Raswan Anga Shisambi, Megashipane Dora Jibacon. No, Pinya ashes on Dora City, the Rashes on Dora City. Tiaru Demia and Yaja. Erelu, Ria Boguri, Condemu, Portia, Musane Quelidega, Condemu. Ero two pint had it, Tangari, the Anipido, the Tiu Labura, the Tip pint had a Peguroa. Pe Yahana, Peguro, Barnes of Vido. Ta Yahana, Kundu, we did that a photo video pure. Cookies, so you know, I love your home, Peguro, Egama, Bandida, Peguro, Dava, be home of water. Edelu Peguro, by Yahana, Peguro, Pelu, Chinchi, that's a pure. Eranimaga with the Bura. Peguro or Dina Shiri. Peguro or Jimagamu, Dinamishi. Music, love your. To paint her a pony, Bevuni, a common Bevuni, a communist, or whatever pure. Any loop, your idea, come out. To say, Tema. Deponi don't the net lume, deponi miamia lume, do. Tisame chibu, tangas or any, and then you never lose. Digoro, Jimagamus, or eh? Digoro, Malulu, did the same chibu. Era, say, tada pony with the Tanga would do a yisura, li? Pogu yisura, Pogu had a common gongshira, Tanga jar of common gongshi. Erodino say them you tan and goosra, Madame Yeji, no. Tanga looping be no she, no. A jing on a guru of fifty, a jim on a guru of fifty. Say tatane, I'm a goa, no. To Mago and do by Hamagona, go back a gongi would do it. To Solurabo. Erodi Oga the Tiga. A cooler do, la, we don't nanty, and if we digoro at the lassi, digoro at the lamsi, digoro of below go new with it, that is she, eh? La, your end, Oma, do say what time she would. Then you never lure, digoro, lu, digoro, nene, lume, ugoro, yamia, lumes, to sit him, I'm sure. Bangas or eh, Nita. The massi doa, they meet it. Say, do do tavi lunate. Say, ha, you do me a talent, and of you. Any say Tabua, Dorobo Yichi, Kibbe. No. Lurima, say ta, that day, Sura. Tibi Gina, say ta tabu, Madame Kane, Chora, Loire Lutin, Malu. Malu, Bido. Allo, then you say ta name, eh? Matana and Lafu, Amabo Goody.
ตัวတော့အဲ့ဒါအဲ့လိုစိတ်ထားပြီးတော့လှူပါတယ်တဲ့လှူတယ်နေရာဒါသူ့ရဲ့၆ခုမြောက်အာဟောပဲကိုရည်ချင်းတစ်ခုပါပဲတဲ့နောက်တစ်ခုကလက်နတ်တွေနဲ့ပတ်သက်တယ်ယေရှုဘုရားဟောတဲ့တရားကိုနားလဲအခါမှာနတ်တွေကမျက်နှာလို့အာရသူ့လာပြောတယ်ဘုရားဟောတဲ့တရားဟာတက်ခါတာအမှန်တိုင်းဟောတာလို့ ลาပြီးတော့သူ့ကိုပြောကြတယ်ပြောတဲ့အခါမှာသင်တို့ပြောသည်ဖြစ်စေမပြောသည်ဖြစ်စေငါကိုယ်တိုင်မြတ်စွာဘုရားဟောတဲ့တရားဟာမှန်ကန်တဲ့တရားဆိုတာငါကိုယ်တိုင်သိတယ်လို့နတ်တွေနဲ့စကားပြောရတယ်နတ်တွေနဲ့သူကအတူတကွာဆုံတွေ့ရတယ်ဆိုပြီးတော့သူ့စိတ်ထဲမှာဘဝင်မျက်နှာတစ်ခါမှဖြစ်ဘူးတဲ့ ကိုကိုဆိုရင်နတ်ကတော်ကနေတဆင့်ပြောတဲ့တော့ဘဝင်ကမြင်ရင်မြင်တော့အဲသူကလည်းနတ်တွေနဲ့တွေ့တယ်ဘဝင်မမြင်ဘူးသူတို့ဆိုလို့တယ်အဲ့ဒါကဒီခုနှစ်ခုမြောက်အာဟောပဲတဲ့သူရဲ့နောက်ရှစ်ခုမြောက်ကြတော့ဘာပြောလို့ဆိုအကယ်၍မြတ်စွာဘုရားပြိဋိဘမဆန်းခင်မြတ်စွာဘုရားရဲ့အရင်သူဘဝအဆုံးသက်သွားပြီဆိုရင်တော့မြတ်စွာဘုရားကသူ့အကြောင်းကိုပြောလိုက်မယ်တဲ့ ဟာတိယောသာဥက္ကမှာကာမဘုံပြန်လာစေရတန်ရောစဉ်သူ့မှာမရှိတော့ဘူးလို့ပြောလိုက်မယ်။တေချာဘောပြောမယ်။အဲ့ဒါသူ့အနာဂတ်ဆိုတာဖော်ပြတာပေါ့နော်။ကာမဘုံကိုပြန်လာနိုင်ဖို့ရအတွက်အကြောင်းငါမျိုးရှိတယ်။တန်ရောစဉ်ငါမျိုးရှိတယ်။ကာမရာဂကာမအာယုန်နေနဲ့ပတ်သက်ပြီးတော့တွေ့တာမှုပြာပါရဒေါသ အဲ့တန်ရောစဉ်နှစ်ပါးရယ်တက္ကရာဒိဋ္ဌိလို့ဆိုတဲ့ခန္ဓာ၅ပါးကိုအတ္တလို့ရှုမြင်တဲ့တန်ရောစဉ်တန်ရောစဉ်ရယ်သီလပရပရမသမမှန်ကန်တဲ့အကျင့်နေတဲ့တန်တရားဟောကလွတ်နိုင်တယ်လို့ယူဆတဲ့အစွဲလမ်းဝိသိကိစ္စဖရာတရားသံဃာနဲ့ပတ်သက်ပြီးတော့မဆုံးဖြတ်နိုင်တဲ့တန်တရားအဲ့ဒီတန်ရောစဉ်၅မျိုးသူ့မှာမရှိဘူးမရှိသည့်အတွက်ကြောင့်ကာမဘုံနဲ့ဆက်ပြတ်တယ်လို့ပြောတ
shidire rubaraga arubaraga mana odesa awesa ara ro yahana phit ma pyaung ma anagama ari rubaraga so de ruba bon go twet jama bwa go twet dan mu arubaraga so de aruba jama bon go twet dan mu mana so ra shidire odesa so ra shidire awesa so ra shidire ara ro အရှင်းမပြတ်သေးဘူးတဲ့အဲ့ဒီဥဒ္ဓမာကိယသာရှင်၅မျိုးတော့သူမှရှိကြတယ်အဲ့တော့မြတ်စွာဘုရားကပြောလိုက်မယ်သူကသာအရင်ဆုံးသွားလို့ရှင်ဟတ္တိယောသာဥက္ခဟာဒီကာမဘုံကိုပြန်လာနိုင်စရာအကြောင်းမရှိဘူးပြန်လာနိုင်တဲ့တန်ရောရှင်သူကလုံးဝမရှိဘူးလို့ပြောလိုက်မယ်တဲ့ဒါဟာတပည့်တော်ရဲ့ရှိခုမြောက်အာဝတ်ထူးခြားချက်ပါပဲလို့အဲ့လိုပြောတော့ အဲ့ဒီယဟန်ကသူ့အိမ်မှာဆုံးမဖုံးပေးပြီးကြောင်းပြန်သွားတဲ့အခါမြတ်စွာဘုရားကိုဒီအကြောင်းလေးကိုရှောက်ပြတာရှောက်ပြတော့မြတ်စွာဘုရားကတာရုခေါ်တယ်ဟုတ်တယ်ဟုတ်တယ်သူပြောတာတွေမှန်တယ်သူပြောတာတွေမှန်တယ်ငါပြောချင်တာလဲအဲ့ဒီရှစ်ချက်ပဲအဲ့ဒါကြောင့်မို့လို့ဩကဟတ္တိယောသာဩကတတိဟာအခုပြောခဲ့တဲ့ဒီအမွေရှင်မျိုးနဲ့ ဤချင်းရှင်မျိုးနဲ့ပြည့်စုံတယ်လို့ရဟန်းတွေကိုမှတ်သားဖို့မြတ်စွာဘုရားကအတိပြုပြီးတော့ပေးတယ်ပေါ့နော်အဲ့တော့ဒီတထေးနဲ့ပတ်သက်တဲ့သူနဲ့ပတ်သက်တဲ့သုတ်တန်ကတော့ဒီသုတ်တန်တစ်ခုပဲရှိတယ်တခြားသုတ်တန်တွေမရှိဘူးသူဟာခုနပြောတာလိုပဲတန်ခါနဲ့ပတ်သက်လာလို့ရှိရင်စိတ်ကွက်တာမဖြစ်ဘူး တန်ခါဆိုတဲ့တန်ခါကိုအာယုပြုပြီးတော့ထားနိုင်တယ်မြတ်စွာဘုရားကလည်းဟောတာရှိတယ်။နောက်အနာဂတ်ကြလို့ရှိရင်တဲ့ရဟန်းတန်ခါခေါင်းဆိုတာရှားပါးသွားလိမ့်မယ်။ကိုကျင့်တိလာမကောင်းတဲ့ပုဂ္ဂိုလ်တွေဟာတင်္ကေတလေးအနေနဲ့ဘုံကြီးဆိုပြီးတော့တင်္ကေတလေးအနေနဲ့လက်ရင်းကိုသင်္ကန်းစားစီးထားတယ်ပေါ့ကာသာဝခန္ဓာလို့စာထဲမှာအဲ့လိုဆိုတယ်ကတ္တရူ
Kong yet and ready, Jesse Dabido. She handu yahan yang mo, no? Eri lu puku mu, di ki yau dwaye in daumare. Tanga go yi subido, eri puku mu, lume solo si yi, kona. Another bonyakitan logada, a ya. A juju zuri, ya yan and it. Also do yi zura tangao. Rotanga go yi zu name it. Toto yi zu name musura. Lue the lasso, cut the lasso. ကတ်တယ်လွယ်မလွယ်ဘူးမကောင်းမှန်သိပြီးတော့လှူနိုင်ဖို့ဆိုတာမတမခဲနေเนาะမတမခဲနေအဲ့တော့သူ့မှာအဲ့ဒီအာသာချက်ရှိတယ်ဒီတစ်သေးမှာအဲ့ဒီအာသာချက်ရှိတယ်ဘယ်ကိုတော့အဲ့တော့ကြင်ကောင်းတယ်ဘယ်ကိုတော့အဲ့တော့ကြင်မကောင်းဘူးဆိုပြီးနတ်တွေကလာပြောတာတောင်မှပဲစိတ်ကွက်မသွားဘူးစိတ်ကွက်မသွားဘဲနဲ့ဓာတ်တူညီမြသူကလှူနိုင်တယ် အဲ့ဒီအရေးချင်းဟာနဲတဲ့အရေးချင်းမဟုတ်ဘူးစိတ်ကိုစောက်တည်နိုင်တဲ့အရေးချင်းဒီအရေးချင်းဟာသူ့အတွက်ကြီးမားတဲ့အရေးချင်းတစ်ခုပဲလို့သူတို့မှတ်အောင်စိတ်ကိုစောက်တည်နိုင်ဖို့ဟာသိအရေးကြီးတယ်လို့သူတို့ဆိုလိုတာပေါ့နော်အဲ့တော့ကုသိုလ်ရဖို့ဆိုတာလဲဒီစိတ်ထားတတ်ဖို့အကုသိုလ်ဖြစ်တယ်ဆိုတာကောင်းတာလုပ်ပြီးအကုသိုလ်ဖြစ်တဲ့ပုဂ္ဂိုလ်တွေလည်းအများကြီးရှိတယ်လောက်တာတော့
Satana Bade Kona Alu Dane Badela Kajaro Tana Gong Bude Kama Alu to Shide Goya Dradia Shide Luzia Shide Now Luga Bogu Shide Eme Dradiaga Yangone Luzia Le Shide Todo A Luga Bogu Gibido Secret Dorade อลุกันปุคควะโกมหอบูเลยโกแลถิ่งๆนูยะได้ปุคควะหมอบูเอริมาสิทธัตถะผู้มัตตมาเยี้ยฉิได้ดูเปล่าเออเมษวะพะยาก็ทานะกังวุเนี่ยปะเสบีรอฮ้อดาได้ฉิได้อลุกันปุคควะเนี่ยมาเปลูอสาเมวเวဖြစ်ဖြစ်တိရိစ္ဆန်တကောင်ကိုတကယ်စီရနတန်တန်နဲ့ကျွေးမွေးဆောင်ရှောက်လို့ရှိရင်းနဲ့ အဲ့ဒီကုသိုလ်ကအစတရားအကျိုးပေးတယ်အစတရားဆိုတာဘဝတရားကိုပြောတာမဟုတ်ဘူးနော်တချို့ကလို့ထင်းနေတယ်အစတရားဆိုတာအစတရားဆိုတာမြောက်လိုက်တာကိုပြောတာတိရိစ္ဆာန်တကောင်ကိုစေရနာတန်တန်နဲ့ကျွေးမွေးဆောင်ရှောက်လိုက်တဲ့ကုသိုလ်ဟာအဲ့ဒီကုသိုလ်ကအကျိုးပေးပြီဆိုရင်ကို့မှာအစတရားဆို ကိုကကြွေးတာတခါအစတရားမများလို့မူလားပေးစရာရှိတယ်ဖြစ်နိုင်ရဖြစ်နိုင်ရလားဆိုဖြစ်နိုင်မဖြစ်နိုင်တရေသေးစိတ်တဲ့ဥပမာပဲကြည့်ကိုယင်းလိုက်တာတရေစိတ်လေးတစ်စိတ်ပဲယင်းနေအဲ့ဒီတရေပင်လေးတပင်အစိတ်လေးတစ်စိတ်ကိုစိုက်လိုက်လို့ပေါက်လာတဲ့တရေပင်ကအတိပလောက်သေးမလားနော်ဒီ ယောဂထုပိုင်းကတောင်မှဖြစ်နိုင်တယ်ဆိုရင်နံပိုင်းကဘယ်လိုလုပ်ပြီးမဖြစ်နိုင်မယ်ရှိနေ။နော်။မဖြစ်နိုင်။ရသော်ပြဟောတာတွေအဲ့ဒါဖြစ်ထန်စွာအဲ့ဒါပြော။စိတ်ပိုင်းဆိုင်ရာယဲဒီကြီးမားတဲ့ဟာကစိတ်ထက်ရဲ့စွမ်းအားအဗဒမကြီးမားတယ်လို့ဆိုတယ်။အားလုံးဟာစိတ်နဲ့ဖန်စင်ထားကြတာပါလေ။ဘာလို့လို့စိတ်ပဲ။ကုတရားဝဲလုပ်တယ်ဆိုတာစိတ်ပဲ။ ဆိတ်ရှိလို့ပဲစိတ်ကဥဆောင်တာတရားသွားနာမယ်ဆိုတော့စိတ်ကဥဆောင်တာစိတ်မပိုင်ဘာမှလုပ်လို့မရဘူးအဲ့တော့ဒိဋ္ဌိဆန်တကောင်ကိုကြွေးရင်စတရားတဲ့လူဒုတ်တိလဒုတ်တိလဆိုတာ၅ပါးတိလတော့မလုံနဲ့ခိုးဆိုးနေတဲ့လူတယောက်ကိုစာကြွေးမယ်ဆိုရင်အစတထောင်ဘာဖြစ်လို့ဒိဋ္ဌိဆန်နဲ့လူကတာတော့ဆိုတော့ခုနအုံနောက် เนาะမြေနဲ့ပြောမယ်ဆိုလို့ရှိရင်တရိษံတကောင်ကဟိုးဇတိကုံမြေနဲ့အလားသဏ္ဍာန်တူသူ့မှာအီချင်းကဘာမှမရှိသေးတဲ့အတွက်ကြောင့်ဇတိကုံနဲ့တူတယ်လူကြတော့လူလိုသိတယ်အသိဉာဏ်ရှိသေးတဲ့အတွက်ကြောင့်သူကြတော့
မြေကောင်းဩဒါကောင်းနဲ့မြေနဲ့သွားတူနေပြန်အကောင်းဆုံးမြေတော့မဟုတ်သေးဘူးအဲ့တော့မြေပေါ်မှာဒီအစိတ်လေးတစ်စိတ်ကိုချက်တီးကုန်းမြေပေါ်မှာဆိုရင်အစတရားလောက်ပဲရအဲ့ဒီကောင်းတဲ့မြေပေါ်မှာဆက်လိုက်မယ်ဆိုရင်အစတထောင်တူတူဆွလို့ရတယ်နော်မြေကောင်းကောင်းတဲ့လောက်ထွက်နောက်တစ်ခါတီလာရှိတဲ့ ပုထုဇဉ်ပုဂ္ဂိုလ်တယောက်ကိုလှုပ်မယ်ဆိုရင်အစာပေါင်းများစွာတယ်ဟုတ်တယ်ဗောတည့်စီတည့်စီစိုက်တာတော့မှပဲတနေ့ကိုအတိတစ်ထောင်လောက်သီးနေတယ်ဆိုရင်ဆယ်နေ့ဆိုနေရမှာမဟုတ်ပဲနှစ်တိုင်းသီးပါပဲလေအဲ့တော့ရတာနေရမှာမဟုတ်ပဲနဲ့ကိုရင်းတာနည်းနည်းလေးပဲစပါးလေးတရင်ချင်းလေးတင်းတရာထွက်တယ်ဆိုနေရမှာမဟုတ်ပဲအဲ့ဒါမျိုးလို့ပဲကုသိုလ်ကောင်းမှုဟာ ကိုပြချမ်းသာသွားတယ်လို့သူတို့ဆိုလို့တယ်အဲ့ဒီပုံမှာစိတ်ဆွမ်းအားမှန်ကန်တဲ့ပုဂ္ဂိုလ်ကြတော့ထီးတဲ့ဒီပို့ပြီးတော့ကျိုးပြနိုင်တယ်တချို့ကပုဂ္ဂိုလ်ရွေးနေရှိတယ်ပုဂ္ဂိုလ်ကြီးမှပုဂ္ဂိုလ်ကမြတ်စွာဘုရားလည်းဟောပါတယ်ပုဂ္ဂိုလ်ရွေးဖို့ဟောပါတယ်သို့သောပါရမီတဏ္ဍာရီကြတော့ပုဂ္ဂိုလ်မရွေးပေမဲ့လှူတယ်ဆိုတာဘယ်သူကအဓိကလဲလို့ဆိုရင်ကိုကအဓိက လှူတဲ့ပုဂ္ဂိုလ်ကအဓိကကြတယ်။ဘာလို့လို့ဆိုရင်တရားတရားတို့လှူတာတော့ကိုယ့်ရင်ထဲမှာဖြစ်တာလေ။ကိုပုဂ္ဂိုလ်က object ပဲအာယုပြုရပဲဖြစ်တယ်။သူအကျိုးပေးတာမဟုတ်ဘူးလေ။အဒိဋ္ဌာဘောအာရမဏပစ္စယော။အာရမဏပစ္စယောဆိုတာအလှူခံပုဂ္ဂိုလ်ကလည်းအာရမဏပစ္စယော။အလှူထုကလည်းအာရမဏပစ္စယော။အဲ့ဒီအာရမဏပစ္စယောကိုအာယုပြုတဲ့စိတ်လေးကလှူတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာဖြစ်တာ။ အဲ့ဒါအဓိကကြတယ်။နော်။အဲ့တော့ကိုယ့်ရင်ထဲကစောက်တည်နိုင်မယ်ဆိုလို့ရှိရင်စာပေါင်းများစွာကြုတ်ပြီ။ဥပမာတစ်ခုကြည့်။ဝေတန္တရာမင်းကြီးဟာစူဇဂပုံနာဆိုတဲ့ကိုချင်းတိလာမရှိတဲ့လူကြီးကိုသာသမီကိုလှူလိုက်တာ။အဲ့တော့သူကဒုတိလာတိလာမရှိဘူးလေ။ တိလာမရှိတဲ့ပုဂ္ဂိုလ်လှူတာဟာငရင်လှုပ်သွားတယ်။အလူကတာအညံ့တယ်။သို့သောဝေသန္တရမင်းကြီးရဲ့ယင်ထဲမှာဖြစ်တဲ့တရားစွမ်းကတာအညံ့တယ်။သူ့ယင်ထဲကတရားတရားရဲ့လှုပ်ခတ်မှုကြောင့်ငရင်လှုပ်သွားတယ်။အလူကပုဂ္ဂိုလ်ကြောင့်မဟုတ်ဘူး။သူ့ယင်ထဲတရားတရားရဲ့လှုပ်ခတ်မှုကြောင့်ငရင်လှုပ်သွားတယ်။ အဲ့တော့ဘယ်သူကအရေးကြီးတုံးဆိုလှူတဲ့လူကအရေးကြီးတယ်လို့ဒီလိုပဲမှတ်တာ။နော်။လို့ပဲမှတ်တာ။ဖျားလုံးနေဟာအဲတိရရှိတဲ့ပုဂ္ဂိုလ်ကြီးပဲရွေးလို့ရမယ်။ပုဂ္ဂိုလ်ဆိုတာကိုယ်လည်းမသိဘူးရွေးလို့မရဘူး။ဆိုပါစို့။ဘာပဲဖြစ်ဖြစ်စေရနာရှင်နေကတရားတရားထက်တဲ့မြင့်မြင့်နဲ့လှူမယ်ဆိုလို့ရှိရင်ကိုလှူတဲ့လူဟာဒါကတမဖြစ်ဘူး။ဒီလိုမှတ်သားမှာပေါ့နော်။ ဒီလိုမှတ်တာစိတ်ကိုစောက်တည်နိုင်ရမယ်အဲ့ဒါဒီဥက္ကတ္တထေဟာအဲ့လိုစိတ်ကိုစောက်တည်နိုင်တယ်တတ္တိကလာပြောတာတောင်မှသူ့စိတ်ထဲမှာခွဲခြားမှုမဖြစ်တော့ဘူးအလုံးတညီတဲကိုထားပြီးတော့လှူနိုင်တန်းနိုင်တဲ့အနေထားပဲသူဟာအရိယပုဂ္ဂိုလ်အနာကပုဂ္ဂိုလ်ကြီးဖြစ်တယ်အဲ့တော့သူ့ဘဝဇာလမှာသင်္ကန်းသာယူစရာတွေအများကြီးရှိတယ်သင်္ကန်းသာယူစရာတွေအများကြီးပဲ တိလာစောက်တည်တဲ့နေရာမှာလဲသင်္ကန်းစာယူယူနိုင်တယ်တန်ခါကိုလှူတဲ့နေရာမှာလဲပဲသင်္ကန်းစာယူနိုင်တယ်စိတ်ဓာတ်ထားရင့်ကျက်မှုတဲ့နေရာတွေမှာလဲပဲသင်္ကန်းစာယူနိုင်တယ်အဲ့ဒါလို့သင်္ကန်းစာယူပြီးတော့ကိုယ့်ဘဝကိုယ့်အနေထားကိုယ့်စိတ်ဓာတ်ပြင်မအောင်ကိုယ်တိုင်ကြိုးစားကြရမှာဖြစ်တယ်တရားချစ်ခင်သူတော်ရှင်ပရိသတ်ပေါင်းတို့မိမိတို့ဘဝမိမိတို့ကောင်းမြတ်ဖို့ဆိုတာမိမိတို့က
ကိုယ်စိတ်တက်ကိုမြင်မအောင်ကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်း A shimpeya, peyadvi dodo di
Dhamma adinyam, yashi jiyam, shidan yalaya, dhamma dhabe, sinye jimba, pyulu jayui, amada dana, dhamma dana, daya alurogo, pelu jabagongi, daya romyago, yodhi limya swa, mamma dada, Ayodhaliye Najaja Bhagohi Deyaromyako Dadava Vodhu Suzurupshin Pelu Puzoja Bhagohi Yaniyaku Atopilo Jayado Ikaumu Igudu Suzudi Devan Chandai Achang Thauban Pshibhāze dhari, ikāmu ī apho bhāgā gō, ammi apha, apho apha, siyadamāma sāvi, gavādu gavādā, lūnabhyamā, tandavā miyādu ā, ammiyā ammiyā, vīngā bhāgō ī, kūdhu miyā, kōzī yājā gōndī pshīvī, Kusai nephya chana jati pshya bhaze gondadi. Aalo jaja danya, amya, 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 yura buja gonda, dadu, dadu, dadu. Aalo jaja danya, amya, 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 You're all.